မမီဖြစ်ပေါ်လာပါမော်လေမမီဖြစ်ပေါ်လာပါမော်ရောကျွန်တော်အဲဒါဖြေခဲ့ဖြေခဲ့တော့ဟုတ်ကဲ့ဆိုကျွန်တော်တို့ဒီပဲခူးမြို့မှာကျွန်တော်အဲ့လိုမျိုးကျွန်တော်မိနေဈေးသွားတဲ့အခိုင်မှာပေါ့ကျွန်တော်ကအဲ့နေ့ကဘာလို့လဲမသိဘူးကျွန်တော်မိနေကျွန်တော်မလိုက်ပါဘူးအပြင်မှာပဲနေခဲ့တယ်ကျွန်တော်ဈေးဆိုပေမဲ့ကျွန်တော်ကဟိုမောပေါ့လေ shopping mall ရဲ့မှာအဲ shopping mall ရှိမှာကျွန်တော်ကအဲ့လေကားတက်လေးမှာထိုင်နေတဲ့အနားမှာအိုက်ကယ်ရီသမားကြီးရှိတယ်အိုက်ကယ်သမားကြီးကသူတို့အများဆားနောင်တာဘာညာအဲ့သူစားနောင်တာဦးလေးတယောက်ပေါ့အဲ့ဦးလေးကိုစားနောင်တယ်ဘာကြောင့်စားလဲဆူအစကတော့ဆူတာပဲတည်ရကျွန်တော်အဲ့လိုကြီးတလိမထားမိပြီကြားလာတော့ကျွန်တော်လည်းအာရုံစိုက်လာပါဘာလို့လဲဆိုတော့ကျွန်တော်ကအဲ့ဒီတခုဆိုရင်ကျွန်တော်ကဟိုစားလို့လည်းမဖတ်ဘူးမဟုတ်ဖတ်တယ်ကျွန်တော်အဲ့အပြင်အားဟာကြီးကျွန်တော်ပို့ပြီးတော့ယူသုံးတော့ဘာများဖြစ်မလဲဆိုပြီးကျွန်တော်နားနဲ့နားထောင်ကြည့်လိုက်တော့အဲ့လိုမျိုးအစခံရတာဗျာဘာလို့အစခံရဆိုအဲ့လိုမျိုးမမင်းမမင်းဆိုပြီးတော့အစခံဟိုအဲ့ဦးလေးကိုအစအဲ့ဦးလေးရဟိုဘယ်လိုပြောမလဲချက်ပြုံးလေးပြုံးလိုက်မဟုတ်တယ်လို့ပြောတော့ဒါပေမဲ့သူဘာဖြစ်နေလဲဆိုတော့ကျွန်တော်ကဝန်ခံစားကြည့်လို့ရတယ်ဗျာတိလားအဲ့လိုအချိန်ကြီးဆိုတော့ဒါတခုခုရတခုခုဒါပေမဲ့ဒါကျွန်တော်ဒီလောက်ပဲပြောပြမယ်အဲ့လိုကနည်းနည်းတော်တော်ကြုံခဲ့ရတယ်တော့အများကြီးရှိရောလေအစနောက်ခဲ့ရတယ်ဗျဒါအစရတော့ကျွန်တော်အကုန်မပြောတော့ပါဘူးအဲ့ရခဲ့တဲ့ဟာလေးကိုကျွန်တော်ကကျွန်တော်ချက်ကားပြီးရေးထားတယ်နည်းနည်းတော့ပါဒါပေမဲ့အများကြီးတော့မရေးတော့ဘာလို့ဆိုတော့တချင်းကကျွန်တော်ဖန်တီးတဲ့တလွဲကြီးဖြစ်သွားမှာဆိုတော့ကျွန်တော်အဲ့မှာနည်းနည်းတော့ဟိုတချင်းနဲ့လည်းတူအောင်အစီအရောင်ရေးရတယ်နည်းနည်းပါဒါပေမဲ့ရှိခဲ့တာတော့ရှိခဲ့ပါတယ်ပြောရရင်တော့မျိုးရိုးရှိပေမဲ့အဆက်အသွယ်ကအရန်ပြတ်သွားတာကျွန်တော်ကဆိုတော့ကျွန်တော်ကဒီတချင်းတွေဖြစ်ဖို့ကကျွန်တော်ဖြစ်ဖို့ကျွန်တော်အဓိကကျေးဇူးတင်ရမှာကျွန်တော်ဘလို့ကျေးဇူးတင်ရမှာဆိုတော့အမေနဲ့ကျွန်တော်အမေနဲ့အဲကျွန်တော်အကိုနဲ့ကျေးဇူးတင်ရပါဟုတ်ကဲ့ကျွန်တော်အကိုဆိုတာကျွန်တော်ဒီပကိုးကျော်မှာအင်းတော်ဆိုတဲ့မျိုးရှိတယ်အဲ့အင်းတော်ကလည်းကျွန်တော်အကိုကကျွန်တော်အရင်ဆုံးကျွန်တော်ရှိလို့အလုလာလုတာကျွန်တော်အိမ်ကအလုလာလုတော့အတူအဲ့လိုဂီတာပဲတီးတယ်အဲ့တော့အဲ့မှာကျွန်တော်၄တန်း၅တန်းမှာကျွန်တော်ဂီတာတီးရပါကျွန်တော်မြင်ဘူးလားအဲ့တော့ဟိုဘယ်လိုပြောကိုယ့်ရည်ရွယ်ချက်ကိုကိုဘာဖြစ်ချင်လဲဆိုတော့ကျွန်တော်တွေ့ပါအဲ့တော့မှာစဉ်းစားနေသူကလည်းအဲ့တော့မှာအစောဖြစ်ချင်တယ်တင်တယ်သူကစူးစမ်းနေနေသူဆိုမြန်မာအိုက်တော်ရဲ့ဘာတွေတော့မှဝင်ပြိုင်မှုရတယ်အဲ့ဒါအဲ့လိုမျိုးစူးစမ်းနေနဲ့ကျွန်တော်လည်းတနေ့ကြာရင်သူ့လည်းအားကြရပြတဲ့သူ့လိုမျိုးတချင်းဆိုတဲ့ချင်းလည်းရေးတဲ့ချင်းလည်းကျွန်တော်ကော့လုံးရင်လုံးရင်လည်းအဲ့လိုမျိုးဖြစ်လာပါဘောလေဟုတ်ကဲ့မျိုးရိုးတော့အဲ့လိုအကြီးတော့မရှိဘူးဒါပေမဲ့ဟိုဆက်ဆက်ဒီဆက်ဆက်ပါဘောလေ